မင်္ဂလာပါရှင်ရန်ကုန်တိုင်းရဲ့နေ့စဉ်သတင်းစီရင်တွေကိုတင်ဆက်ပေးပါမယ်ကျွန်မကတော့မြန်မိုးထပ်ပါတင်ဆက်ပေးခြင်းတဲ့သတင်းကြောင်းရာတွေကတော့ပကံတွင်အာနန္ဒဖျားပွဲလဲရှိနေပြီးတရက်ကိုခရီးသွားတသောင်းခန့်ဝင်းရောက်နေဟုဆိုတဲ့သတင်းမထုံမရက်စိုက်ပျိုးခြင်းဤပညာကိုတောင်သူများအားသင်တန်းများပေးကောင်ဖြန့်ဝေပေးသွားမည်ဟုဆိုတဲ့သတင်းတိုးလောင်ရုံတွင်တိနံကုံအပ်ပြီးချင်းဝေယူသည့်စနစ်တွင်ပောင်းဝင်လို့သည့်တိုးလောင်ရုံလုပ်ငန်းရှင်များကိုဖိတ်ခေါ်ဆိုတဲ့သတင်းနိုင်ငံတကာသတင်းတပုတ်အနေနဲ့ပူတီအဖွဲ့၏တိုက်ခိုက်မှုများကြောင့်ပင်လယ်နီတွင်ကုန်တင်တင်းမောများလမ်းကြောင်းပြောင်းသွားလာနေရဆိုတဲ့သတင်းအဆရှိတဲ့စိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးပါမယ်မအောင်တင်ဆက်ပေးခြင်းတဲ့သတင်းတပုတ်အနေနဲ့ပကံတွင်အာနန္ဒဖျားပွဲရှိနေပြီးတရက်ကိုခရီးသွားတသောင်းခန့်ဝင်းရောက်နေဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အခုရက်ပိုင်းရက်သွင်းမှပကံသေးသားမှအာနန္ဒဖျားပွဲလည်းရှိနေပြီးပြည်ရင်းပြည်ပဖျားဖူးခရီးသွားတွေအများပြားလာရောက်နေတယ်လို့ဟိုတယ်နှင့်ခရီးသွားလာရေးဝန်ကြီးဌာနပကံဌာနခွဲမှသိရပါတယ်တရက်ကိုပြည်ရင်းပြည်ပခရီးသွားတသောင်းခန့်ဝင်းရောက်နေပြီးပိတ်ရက်တွေမှာတော့တသောင်းကျော်ဝင်းရောက်တယ်လို့ဆိုပါတယ်လက်တလောပကံကိုပြည်ရင်းပြည်ပဖျားဖူးခရီးသွားတွေဝင်းရောက်နေတဲ့အချိန်လေးနဲ့ပတ်သက်လို့ဟိုတယ်နဲ့ခရီးသွားလာရေးဝန်ကြီးဌာနပကံဌာနခွဲတောင်းဝင်ခံဒုတိယညွှန်ကြားရေးမှူးဦးဝင်းအောင်ကအခုလိုပြောပြထားပါတယ်တသောင်းပတ်ဝန်းကျင်လာရဲ့နောက်ပြီးတော့ကုလပြည်ညာရဲ့ဘာသာစနစ်တင်းနေပေါ့နော်တောက်ကြံတော့စပြီးစင်နော်တရက်တရက်ကိုကျွန်တော်တို့တသိန်းရောတသောင်းခွင်းနီးပါးလောက်တော့အဲ့လိုလာပါတယ်ရှိသေးတယ်ကွာဟုတ်ကဲ့အနန္ဒရဲ့ဘက်ပါတယ်အန္တဒီနာတော့အကျောက်ဒါတော့ဟိုဒီတင်းဒီတင်းနဲ့ကျွန်တော်တို့တမိန်ငန်းလုံးပြည်နေပေါ့အဲ့လိုလာပြီးကြည့်ရှင်ဒါအနန္ဒဘုရားဘုန်းကြီးပြီးတော့မတည်နေတာပဲလေဒါဆိုတော့အခုလည်းအဲ့တည်းကပုံမှန်ဟုတ်ကဲ့ဘယ်လိုပဲကိုဗစ်မတိုင်နေရဒီပေါ်တော့ဘယ်ကြီးမမားရေဘယ်ဒီတခြားတော့ပြောခွင့်ရှင်ဘယ်ဒီပေါ်တော့ဒါမျိုးတွေမကျင်းပေါ့ရင်လည်းပုံမှန်သူကဒိတ်ဆွန်းလောင်းတာပေါ့ဒါမျိုးတွေရှိနေတဲ့အခါကျတော့လေစစ်စင်လုပ်နေတော့ပုံမှန်ထက်တော့ပိုပြီးတော့မှအဲ့ဒါတော့ကျွန်တော်တို့လာပါလိမ့်မယ်နော်အဲ့ဒီအခုလာထဲမှာထိုင်းရဖွဲလိုက်ခရီးသွားတရက်ဝဆရှိတဲ့အာရှခရီးသွားတွေရောဥရောပါခရီးသွားတွေပါလာရောက်နေတယ်လို့ဆိုပါရယ်မန္တလေးတိုင်းဒေသကြီးညာဦးမြို့နယ်ပကံမြို့ဟောင်းရှိအောင်နန္ဒဖျားကြီးရဲ့948ကျိန်းမြောက်ဗုဒ္ဓပူဇဏီယပွဲတော်ကိုတော့1380ခုနှစ်ပြောင်းတိုလာဆန်းရှိရဲ့ဇန်နဝါရီ23ရက်မှဖေဖော်ဝါရီ4ရက်အထိစီကားတိုက်မြိုက်စွာကျင်းပသွားမှာဖြစ်ပြီးရဝေးရှန်နီမှာဖျားဖူးတွေပောင်းဝင်ဆင်နွှဲချမှာဖြစ်ပါရယ်ကိုဗစ်မတိုင်မီကအာနန္ဒဖျားပွဲကိုစီကားတိုက်မြိုက်စွာကျင်းပခဲ့ပြီးကိုဗစ်ကာလမှာအချင်းယုံဆွန်းတပိတ်လောင်းလူတဲ့အစီအစဉ်တွေကျင်းပခဲ့ရတာဖြစ်ပြီးကိုဗစ်အလုံးအခုနှစ်မှမှစီကားတိုက်မြိုက်စွာပြန်လည်ကျင်းပတာဖြစ်တယ်လို့ဆိုပါရယ်ဇန်နဝါရီ20ရက်မှဇန်နဝါရီ26ရက်နေ့အထိတန်ဃာတော်အရှင်သူမြတ်တွေကအတ္တမဆဲပဋ္ဌာန်းဒေသနာတော်ရုပ်ဖတ်ပူဇော်ရာနဲ့စွန်ခဲပွဲဘောစင်တွေဆက်ကလှူရန်တော်ပြာတိုလပြည့်နေ့နနက်ပိုင်းမှာတန်ဃာတော်အပါ300ချောတို့ကိုစွန်ငွေတပိတ်လုံးငွေပရိဒါပင်တွေကိုလှူရန်ပူဇော်မိဖြစ်ပြီးအခုနှစ်ပွဲတော်မှာရိုးရာချင်းပွဲတွေထည့်သွင်းကျင်းပဖို့ရှိတယ်လို့သိရပါတယ်ရှင်ဒုတိယသတင်းတစ်ပုဒ်အနေနဲ့မထုံမရက်စိုက်ပျိုးခြင်းဤပညာကိုတောင်သူများအားသင်တန်းများပေးကောင်ဖြန့်ဝေပေးသွားမည်ဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။လယ်ယာမြေတွေကိုမထုံမရက်ပဲတည်နှံတွေစိုက်ပျိုးလို့ရတဲ့ဤစနစ်ကိုတောင်သူများအားသင်တန်းများပေးကောင်ဖြန့်ဝေပေးသွားမယ်လို့တိုင်းတောင်သူဖွံ့ဖြိုးရေးအဖွဲ့ထံကသိရပါရယ်။အချိန်ကုန်သက်သာပြီးလုံတောင်းလိုအပ်ချက်နည်းတဲ့အတွက်တောင်သူတွေအတွက်ပုံမအဆင်ပြေနိုင်မှာဖြစ်တာကြောင့်ရင်းဆိုင်ပြိုးဤပညာတွေကိုသင်ကြားပေးဖို့လှုံ့ဆော်တာဖြစ်တယ်လို့ဆိုပါရယ်
လက်ရှိမှာတော့မထုံမရက်စိုက်ပျိုးတဲ့ဤပညာကိုလိုက်ပါလှုံ့ဆော်သူအလွန်နည်းနေသေးတဲ့အတွက်ယခုဤစနစ်နဲ့ပတ်သက်ပြီးစိတ်ဝင်စားမှုရှိစေရန်အတွက်အသည့်ပညာပေးမှုများပြုလုပ်ပေးသွားမည်ဖြစ်ကောင်းစိတ်ပါဝင်စားသူများကိုစိုက်ပျိုးဤစနစ်သင်တန်းတွေပို့ချပေးသွားမှာဖြစ်တယ်လို့မကွေးတိုင်းတောင်သူဖွံ့ဖြိုးရေးအဖွဲ့မှတွင်ရေးမှုဦးစိုးလွင်ဤကအခုလိုပြောပါရယ်ဆက်ပြီးရောလဲဟိုမိခင်ပတ်ပြီးဖြစ်တဲ့ NGO NGO ပတ်ဖြစ်တဲ့ NGO ကိုလည်းကျွန်တော်တို့ဘာလောက်ခိုက်တာလဲဆိုလို့ပြရဲဒီဆရာကြီးဦးပေးစုရဲ့မထမရပဲဆိုင်ကျိုးတဲ့နေစနစ်ဒီကိုဆက်လက်ပြီးတော့တနင်္လာနေ့ကိုဆိုတော့ပြီးခဲ့တဲ့ပြန်ရပဲကျွန်တော်ဆွေးနွေးပွဲလေးလုပ်ထားတယ်ဟုတ်ဟုတ်ကဲ့တဲ့ပေါ့တောင်သူတွေစွန့်ပစ်တဲ့အမိုက်တရိုက်ကိုဆိုင်ကျိုးထားတဲ့ကြည်ကနေကိုတရားဖို့ပြီးတော့မှအမှုချိန်ကိုလည်းနည်းနည်းကာကွယ်ပြီးအစိုးရကိုထိန်းနိုင်တဲ့အနေအထားပေါ်ထားပါ့မယ်။အခက်ကဆိုဆက်လက်ပြီးနေအဓိကပေါ့နော်။မကွေးဘက်မှာဆိုရင်တော့နှမ်းညီပဲစက်ဒီစိန်ကိုတိကထားလုပ်တယ်။ဒါပေမဲ့တောင်သူတွေရာဂိုင်းတော့အဖြစ်တော့နည်းနည်းလိုက်လောက်တာနေရည်ရဲ့အဲ့ဒါကိုမော်ဒယ်တစ်ခုအနေနဲ့အားလုံးကျင့်သုံးလောက်အောင်ကျွန်တော်တို့ဆက်ပြီးရောဘဝရနဲ့ပြရမယ့်တာဝန်ရှိတယ်။အဲ့ဒီကြောင့်မနေ့ကပဲကျွန်တော်တို့ဒီဖွံ့ဖြိုးရေးနဲ့တဘာဝပတ်ဝန်းကျင်ရောဒီရာသီဥတု climate change ရာပြောင်းလဲမှုဖြစ်စဉ်တွေရောနဲ့ပတ်သက်လို့အဖွဲ့တစ်ခုနဲ့တွေ့ပြီးတော့မှသုတေသနရဇက်တိလောက်နေတယ်မကွေးတိုင်းဒေသကြီးကမကွေးမြို့နယ်ရဲ့နောက်ထပ်ကပုဂျီမြို့နယ်ရမတဲကြီးရွာရဲ့မကွေးမြို့နယ်ရလက်ခံကြီးရွာရဲ့နှစ်ရွာတို့တော့စစ်တမ်းယူပြီးတော့မှအဲစစ်တမ်းရက်လက်အရာတော့ပြန်ပြီးတော့ဆေကျင်းပြည့်လောက်မြောက်တော့တော့မှာပါဟုတ်မခွေးတိုင်းဒေသကြီးရဲ့အတွင်းယခုနှစ်မှာတော့မထုံမရက်စိုက်ပျိုးခြင်းဤစနစ်ကိုအသုံးပြုပြီးမခွေးမြို့နယ်နှင့်ပွင့်ဖြူမြို့နယ်တို့ရှိကြေးရွာနှစ်ရွာတွင်စက်သက်စိုက်ပျိုးမှုတွေပြုလုပ်သွားဖို့ရှိတယ်လို့ဆိုပါရယ်မထုံမရက်စိုက်ပျိုးခြင်းဤစနစ်မှာစိုက်ပျိုးရေးကထွက်ရှိလာတဲ့ကောက်ရိုးမြေပဲရိုးနှမ်းပင်ရိုးစတဲ့စွန့်ပြဲမှိုက်တွေကိုဖုံးအုပ်ပြီးစိုက်ပျိုးဤစနစ်နယ်ပေါင်းကမျိုးစေ့ချစိုက်ရတဲ့စိုက်ပျိုးဤဖြစ်တဲ့အတွက်မထုံမရက်ရတာကြောင့်မြေစီရွာထိခိုက်မှုမရှိဘဲစိုက်ပျိုးမြေပျက်စီးမှုကိုကောက်ွယ်နိုင်တယ်လို့သိရပါတယ်ရှင်ဆလပီတိုးလောင်ရုံတွင်တင်းနံကုန်းအပ်ပြီးချင်းငွေယူသည့်စနစ်တွင်ပါဝင်လို့သည့်တိုးလောင်ရုံလုပ်ငန်းရှင်များကိုဖိတ်ခေါ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်တိုးလောင်ရုံတွင်တင်းနံအပ်ပြီးချင်းငွေယူသည့်စနစ်ဖြစ်သည့်တိုးလောင်ရုံကုန်းအပ်လက်မှတ်ကိုအခြေပြုသည့်ငွေကြေးထောက်ပံ့မှုစနစ်အစီအစဉ်မှပါဝင်ဆောင်ရွက်လို့တဲ့တိုးလောင်ရုံလုပ်ငန်းရှင်တွေကိုအဆိုပြုလွှာတွေဖိတ်ခေါ်ထားရလို့မြန်မာနိုင်ငံစံစဘာအသင်းချုပ်မှထုတ်ပြန်ထားပါသည်တိုးလောင်ရုံကုန်းအပ်လက်မှတ်ကိုအခြေပြုတဲ့ငွေကြေးထောက်ပံ့မှုစနစ်ဆိုတော့တောင်သူလယ်သမားတွေရဲ့အတွက်တည်နှံပေါ်ချိန်မှာတိုးလောင်မှုအခက်အခဲငွေကြေးလိုအပ်မှုအခြေအနေတွေကြောင့်တည်နှံစည်းနှုံးအနေနဲ့ရောင်းချတာမပြုဘဲတတ်မှတ်ထားတဲ့တိုးလောင်ရုံတွေမှာလာရောက်အနှံပြီးချင်းငွေရယူနိုင်တဲ့အစီအစဉ်ဖြစ်ပြီးတည်နှံစည်းကောင်းချိန်မှာပြန်လဲရောင်းချကချင်းငွေပြန်လဲပေးဆက်သည့်စနစ်ဖြစ်ပါရည်အဲ့ဒီလိုတောင်သူလယ်သမားတွေကိုထောက်ပံ့နိုင်ဖို့အတွက်တိုးလောင်ရုံလုပ်ငန်းရှင်တွေပါဝင်ဆောင်ရွက်နိုင်ဖို့အဆိုပြုလွှာဖိတ်ခေါ်တာဖြစ်တယ်လို့ဆိုပါရယ်မိမိတို့တိုးလောင်ရုံမှာလာရောက်အနှံကြတဲ့တောင်သူလယ်သမားတွေကိုရေရှည်စိုက်ပျိုးထုတ်လုပ်နိုင်အောင်ထောက်ပံ့ပေးလိုတဲ့တိုးလောင်ရုံလုပ်ငန်းရှင်တွေအနေနဲ့တိုးလောင်ရုံကုန်းအပ်လက်မှတ်ကိုအခြေပြုသည့်ငွေကြေးထောက်ပံ့မှုစနစ်အစီအစဉ်မှာအဆိုပြုလျှောက်လွှာတွေဖြည့်ပြီးရှောက်ထားနိုင်မှာဖြစ်ပါရယ်အဲ့ဒီရဲ့စီစဉ်မှာပါဝင်လို့တဲ့တိုးလောင်ရုံလုပ်ငန်းရှင်တွေအနေနဲ့တိုးလောင်ရုံဟာကိုပိုင်မှတ်ပုံတင်ထားတဲ့တိုးလောင်ရုံဖြစ်ရမှာဖြစ်ပြီးမိအောင်မခံထားရှိထားရမှာဖြစ်တယ်လို့တရိတ်ဆန်ဝင်ရောက်မှုမရှိအောင်ဆောင်ရွက်ထားရမှာဖြစ်ပါရယ်ဒီအပြင်ပိုးမွှားကြောက်မှုမရှိအောင်တက်ဆိုင်ရာဌာနညွှန်ကြားချက်နဲ့ဆောင်ရွက်ရမှာဖြစ်ပြီးတည်နှံအချောက်ခန့်ဆက်ပါရှိရမှာဖြစ်ကောင်းတက်မှတ်စည်းကမ်းချက်၉ချက်နဲ့ပြည့်စုံတဲ့တိုးလောင်ရုံတွေပါဝင်လျှောက်ထားနိုင်တယ်လို့သိရပါရယ်ရှင်နိုင်ငံတကာသတင်းဘောအနေနဲ့ဟူသီအဖွဲ့၏တိုက်ခိုက်မှုများကြောင့်ပင်လယ်နီတွင်ကုန်တင်သင်္ဘောများလမ်းကြောင်းပြောင်းသွားလာနေရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပင်လယ်နီတဝိုက်မှာဟူသီအဖွဲ့ကသင်္ဘောများကိုတိုက်ခိုက်နေတာကြောင့်ကုန်တင်ပို့ရေးကုမ္ပဏီတွေဟာသယ်ယူပို့ဆောင်ရေးများကိုရပ်ဆိုင်းခြင်းအခြားလမ်းကြောင်းများရှာဖွေရခြင်းတို့ပြုလုပ်လာရသဖြင့်ပင်လယ်နီမှာသင်္ဘောမှုမြင့်တက်နေပြီးခြံထွက်ထုတ်ကုန်များပင်လယ်လမ်းကြောင်းကနေပို့ဆောင်ရေးကိုချိန်ချောင်နေပါသည်ပ
Palestine is repari baka pibwa karega, shime na nga ma hu di ya pwe ha, pinle ni ma, is re sasa te mo dwego, a jeng jeng tai kai ke bari. American ne pi reng pi rong su ru ga, hu di ya pwe go, tai kai mu miya macha de mi ga pi lo ta bari. Dilo te ma ne ra jao, kaba gong ten te mo gong mani ji dwe ha, pinle ni ne, madita re ni ya pinle to go che sa ta re, su es du miya ga ni, len chong piao toa la ni ya pi, kaba po ma, a toa la miya song si len chong pi la bari. စေးကွက်တူဒေသနာဖွဲ့စည်းကပလာရဲ့ချက်လက်များရာဂျုံစဘာတန်ချိန်ပေါင်းတေသနာမှ6တန်းခန့်တင်ဆောင်တဲ့တင်မော်တွေဟာဆူအက်စ်တူမြောင်ကနေအခြားလမ်းကြောင်းများသို့ကူးပြောင်းသွားလာခဲ့ရပါတယ်။ပင်လယ်နီတဲယူပူဆောင်ခြင်းအခက်ခဲကြောင့်အိန္ဒိယမှာဆန်အမေရိကန်မှာပဲပီဆက်ဥရောပမှာဂျုံပြောင်းဩစတြေးလျမှာကန်နိုလာဆေးတို့ဟာအထူးကထိခိုက်နေတဲ့ဂုဏ်ပစ္စည်းတွေဖြစ်နေပါတယ်။ ထန်ချောင်းပြောင်းလဲပို့ဆောင်ရခြင်းကလည်းစည်ရိတ်ပုံမှုကြီးမှပြီးအချိန်ပုံမှုကြာမြင့်နေပါတယ်။အိန္ဒိယမှာအသင်းပို့သူတွေကပင်လယ်နီကနေဖြတ်တန်းမဲ့ကုန်တင်တင်မော်20ရာခိုင်နှုန်းကိုပြန်လည်ထိန်းသိမ်းထားကြောင်းအိန္ဒိယအသင်းပို့ရေးအဖွဲ့အစည်းဖက်ဒရေးရှင်းမှညွှန်ကြားရေးမှုချုပ်အာချီစာဟေကပြောပြသွားပါတယ်။ နေတာလမ်းမှာကြီးမားဆုံးနိုးထွက်ပစ္စည်းကုမ္ပဏီကလည်းကွန်တိန်နာများစုကိုအာဖရိကတောင်ပိုင်းကိတ်တော်ကုဖောက်ကနေတင်ပို့နေရပါတယ်။ပြောင်းလဲသွားလာရတဲ့လမ်းကြောင်းအခြေအနေတွေကြောင့်တဲယူပို့ဆောင်ချိန်ကဆယ်ရက်50ရက်လောက်ပို့မှုကြာမြင့်လာကကွန်တိန်နာတစ်ခုစီရဲ့အတွက်စရိတ်က30ခန်းနေ900ရက်ရောက်ပါတယ်လို့သိရပါတယ်ရှင်။ ရခုတင်ဆက်ပေးခဲ့တာကတော့ရန်ကုန်တိုင်းစည်နေစဉ်သတင်းစီရင်တွေပဲဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့ကြသူများအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်။ကျွန်မကတော့မြန်မိုးထပ်ပါ။